အားလုံးပဲမင်္ဂလာပါရှင်။ဆီယာမမျိုးနင်းဝေဘာသာပြန်ထားတယ်။အာကမင်းမဆိုတဲ့အစာအုပ်ကလေးရဲ့အပိုင်း၃ကိုဆက်လက်ဖျက်ပြပေးသွားမှာဖြစ်ပါရဲ့ရှင်။တကယ်လို့အစာဖတ်သူကကျမလိုပဲစတိုင်တော့ကြာကျင်နေ။ဒါပေမဲ့အလုပ်ချုပ်လိုက်တာလို့ထင်နေမိတယ်ဆိုရင်အလွန်ဖက်ရှင်အမြင်ရှိတဲ့တငယ်ချင်းတယောက်ကိုရှာလိုက်ပါ။အဲ့ဒီလိုလူမျိုးတွေကရှော့ပင်ထွက်ရတာသဘောကျတတ်ကြတယ်။သူ့ကိုရှော့ပင်နေသွားတာကို့အတွက်အခြေခံအဖြစ်လိုအပ်မဲ့အရာတွေကိုရွေးချယ်ခိုင်းကြည့်ပါ။ဝတ်တဲ့အခမ်းအနားအတွက်အသုံးဝင်မဲ့ပစ္စည်းတချို့တလေကိုလည်းဝိုင်းဝန်းကြည့်ခန့်အကြံပေးခိုင်းပါ။ငကတ်တွေ၊လဲဆွဲတွေ၊ဟန်ပတ်အိတ်တွေ၊ဖက်နက်တွေ၊အသားကချေအိတ်တွေအတွက်လည်းသူတို့ကိုရွေးခိုင်းတင်ပါနဲ့။လုံးဝပြည့်ပြည့်စုံတဲ့ပုံစံကိုလိုတယ်မဟုတ်လား။သူတို့ရွေးချက်ပေးနေတဲ့အချိန်မှာတော့အဲ့ဒီအဝတ်စားအသုံးဆောင်တွေဟာအတော်လေးထူဆန်းပြီးတက်တောင်တက်တာမရှိလိုက်တာလို့ခံစားရမှသိကြပါရဲ့။ကျွန်မလည်းတစ်ချိန်လုံးအဲ့ဒီလိုခံစားခဲ့ရတာပါပဲ။ဒါပေမဲ့ကျမထက်စတိုင်ပုံမိတဲ့စုံတယောက်ရဲ့အမြင်ကိုမျက်စိမဲ့ယုံလိုက်လို့တွေ့သမျှလူတွေချီချူးခံရတာအကြင်ကြင်ပါပဲ။အပြောင်းလဲလှုပ်ချင်စိတ်ရှိပါအမှားတွေလုပ်ဖို့မကြောက်ပါနဲ့။ပြီးရင်ကို့အတွက်တင်းလျော်မှန်ကန်တဲ့စတိုင်ကိုမတွေ့ရမချင်းထက်တလေးလေးပြောင်းပါ။ဘဝရဲ့အချင်းတော်တော်များများဟာကျမကငွေကြေးအရာမချမ်းသာပါဘူး။အခုထိလဲကျမတက်နိုင်တဲ့လောက်အတိုင်းအတာလေးနဲ့စတိုင်ကြလှပအောင်ဝင်နိုင်ဖို့ကြိုးစားနေရသေးပါ။နှစ်ပေါင်းများစွာကျမလုပ်တယ်လို့ဝတ်စားတွေတဖြည်းဖြည်းချင်းစုနိုင်ပါတယ်။လှပတဲ့အစင်နဲ့ဈေးမကြီးတဲ့အစာကိုဝယ်ပြီးခေါင်းလှလှလေးချုပ်ဝင်နိုင်ပါတယ်။တေချာရာကအချုပ်ဆက်တလုံးနဲ့ရှိရပါလိမ့်မယ်။ဈေးမကြီးတဲ့အဝတ်အစားအယောင်ဆိုင်တွေချော်စီရောင်းပေးနေတဲ့ဆိုင်တွေလည်းရှိနေတာပဲလေ။တခါတလေကျမလည်းအဝတ်အစားဝယ်ဖို့အဲ့ဒီလိုဆိုင်တွေစီတငယ်ချင်းတယောက်ယောက်ကိုခေါ်လာပြီးကူရခိုင်းတတ်တာပါပဲ။ကျမတို့တူရန်တူကိုစားရအောင်ချိန်ပါတငယ်ချင်းတယောက်ကကျမကိုလျှော့ဈေးဆိုင်ခေါ်သွားပြီးအသက်42နှစ်အရွယ်ကျမ$10တန်းမီနီစကတ်တစ်ထည်ဝဲဝဲခိုင်းနေသေးတာကျမဖြစ်ရှက်လိုက်တာဒါပေမဲ့လူတိုင်းကတော့အဲ့ဒီစကတ်လေးဝတ်ထားတာတွေ့ရင်သဘောကျတယ်လို့ပြောတတ်တယ်ကြည့်ကောင်းစေဖို့ပတ်စံတွေအများကြီးရှိမှဖြစ်မယ်လို့လူတွေကအထင်ရောက်နေတတ်ကြပါတယ်ဒါပေမဲ့ငွေကြီးအတွက်နှစ်ပေါင်းများစွာရုန်းကန်ခဲ့ရသူတယောက်အနေနဲ့ပြောမယ်ဆိုရင်တော့အဝတ်စားဆိုတာနှစ်စဉ်အသုံးစရဲ့တစ်စိတ်တစ်ပိုင်းအဖြစ်ကြိုတင်ရှုမြင်ထားတတ်ဖို့လိုပါလိမ့်မယ်စပင်းညက်ခါဓမ္မမဟုတ်သွားဆရာဝန်စီသွားစီကမ်းမှာပြကကျူတင်တွက်ချက်ပြီးဖဲထားရတာနဲ့ခက်ဆင်ဆင်တူပါတယ်တကယ်လို့အစ်စ်မှာတစ်နှစ်ကို2ခါ$500ဘူးပဲသုံးွင့်ရှိမယ်ဆိုရင်အကြီးအကျယ်လျှော့သေးချတဲ့အချိန်တွေတပည့်ရဆိုင်ကလေးတွေသွားရမယ့်နေရာမနဲ့အလုပ်အကိုင်အတွက်လိုက်ဖက်မဲ့ဝတ်စုံ2စုံ3စုံလောက်ဝယ်ထားတာမျိုးလုပ်လို့ရတယ်လို့လူအပ်တာလေးလောက်ပဲငှားပြီးဝတ်လို့ရမယ့်အငားဆိုင်တွေလည်းရှိပါတယ်ရှင်နီမြုံနယ်ရတာတွေကထိုက်တံမို့လိုပါတယ်အစီအစဉ်လေးပဲရှိဖို့လိုအပ်တာပါကျမရဲ့အစီအစဉ်ကတော့ဒီလိုပါတယ်တနည်းကို2ခါကျမရဲ့တငယ်ချင်းဂျူလီယာကကျမရဲ့တိုက်ခန်းကိုလာပြီးအဝိဗီယိုကိုစစ်ဆေးပေးပါတယ်နှစ်ယောက်သားအကောင်းဆုံးနဲ့အခြေခံအကြဆုံးလိုအပ်တာတွေပဲကြံရအောင်အမြင်မပြတ်ခြုံပစ်ကြတယ်အဲ့ဒီလိုလုပ်ဖို့ဆိုရင်အဝိဗီယိုအဝိအန်ဆယ်တွေကအရာရာကိုဆွဲထုတ်ရပါတယ်ကိုနဲ့တော်တယ်ကိုကလည်းဝေးရတာသဘောကျနှစ်ကြိုက်တယ်အဝတ်အစားတွေအသုံးဆောင်တွေကိုပြန်ထည့်သိမ်းပါပြင်မှုလိုအပ်တာတွေကိုပြင်ဆင်ပါကျမဝတ်ဗီဒီယိုတွေကအမှန်တကယ်ဝတ်ဖြစ်မဲ့အရာတွေပဲကြံတဲ့အထီးချင်းပြစ်လိုက်တာကြောင့်အဝတ်အစားဝေးရတာဝင်းတော့ဝင်ဖို့တခုမဟုတ်တော့ပေပျော်စရာတခုဖြစ်လာစေပါတယ်ဖက်ရှင်ဘလော့တွေဖတ်တဲ့သူတွေနိုင်ပေါင်းများစွာရှော့ပင်ထွက်တာမတူညီတဲ့အဝတ်အစားတွေကိုအစမ်းဝတ်ကြည့်တဲ့သူတွေအများကြီးရှိပါတယ်သူတို့တွေကဒါမျိုးကိုသဘောကျတတ်ကြပါတယ်ကျမကတော့အဲ့ဒါမျိုးသဘောမကျပါဘူးကောင်းမွန်မွန်ဝေးရတာကိုသဘောကျပြီမယ်။အဝတ်အစားပေါ်အဲ့ဒီလောက်ထိစားချက်ပြီးနေ့စဉ်အချိန်ပေးမနေကြပါဘူး။ဒါကြောင့်မို့ကျမမှရှိတဲ့ဟာတွေကြီးအမြဲလှက်ပတ်ဝင်နေမိတာပေါ့။အဲ့ဒါကြောင့်မဝေးဖြစ်တော့တဲ့အဝတ်အစားတွေကိုဆွဲထုတ်ပြီးလူဖို့အိတ်ထဲထည့်ပြလိုက်ပါတော့တယ်။အဲ့ဒီအဝတ်အစားတွေကလုံးဝအကောင်အသတ်တွေကြီးပါပဲ။ဒီမှာနဲ့မကန့်ညီတော့ပြီမယ်။တခြားလူတွေကိုအတော်လေးပျော်ရွှင်စေမှာပါ။ကျမကိုင်းညီတထည့်ဖို့တောင်မတက်နိုင်ခဲ့တဲ့အချိန်တွေရှိခဲ့ပြီမယ်။ကျမလှူပေးလိုက်တဲ့အဝတ်အစားတွေကိုရလိုက်တဲ့လူတွေတိုရွန်တိုမြို့ထဲမှာနှွေးထွေးစာလဲပတ်နိုင်ပါစေလို့လည်းကျမဆုတောင်းပေးပါတယ်။တကယ်လို့စာဖတ်သူကအဝတ်ဗီဒီယိုကိုတစ်ချိန်လုံးရှင်းလင်းမနေဘူးဆိုရင်အဝတ်ဗီဒီယိုထဲမှာသိသွားလို့ကြီးနေလို့ပြန်ပြင်ဖို့လိုနေလို့ဒါမှမဟုတ်မလိုက်ဖတ်တော့လို့ဆိုပြီးမဝတ်တဲ့အဝတ်အစားတွေတို့လိုတွေလောင်းရှိနေပါလိမ့်မယ်။အဝတ်အစားဆိုတာအဓိကကခန္ဓာကိုယ်နဲ့ကွက်တိကြဖို့ပါ။တိတ်ကြည့်နေရင်ပွားရရဖြစ်နေနိုင်တယ်လို့တိတ်ကြနေနေပြန်ရင်လည်းကြည့်မကောင်းမြင်ဘူးလေဂျူလီယာနဲ့ကျမတို့ကအခြေခံကြတဲ့အရာတွေကိုအရင်သေးကောင်းတဲ့ပစ္စည်းတွေနဲ့စားစုဖြစ်ကြတယ်ပြီးရင်တဖြည်းဖြည်းချင်းတိုးပြီးစုသွားမယ်
ကျမမိကောင်းကောင်းလေးတစ်ထည်ဘုဖနဲ့အလန်းစားတရံတော့ကစပြီးထည့်သွားမယ်ပေါ့နေ့စဉ်ဝတ်နေကြအရာတွေဥပမာဘလို့အရာနဲ့မျိုးမဆိုတွဲဖက်ဝလိုက်လို့အခါဆွဲဆောင်မှုရှိစေမဲ့အနံ့ရောင်ကျမမိလိုရိုးရိုးရှင်းရှင်းအရာလေးတွေကစပြီးစုပါတွဲဝတ်လို့ရတာပေါ့မိခိုးရောင်သုံးမွေကုတ်အင်ကြီးဒါမှမဟုတ်လေးကကုတ်အင်ကြီးလှလာလေးတစ်ထည်တိချက်အကောင်စားဘလို့ရနဲ့မဆိုတွဲပြီးဝတ်လို့ရမယ့်နှခွင်းနေတကယ်လို့ရှင်ကရှင့်ရဲ့အဝတ်ပြူကိုစပြီးတိဆောက်ဖို့ကြိုးစားနေသူဆိုရင်ဒါမှမဟုတ်ခင်မင်နေဖို့ဆိုရင်ဘလီဇာကုတ်ဒါမှမဟုတ်ဂျက်ကတ်အကောင်စားတစ်ထည်မှသာရင်းနှီးမြှုပ်နှံလိုက်ပါအဲ့ဒါကိုရှင့်နဲ့မိသားအဝတ်အစားတွေထဲထည့်ပေါင်လိုက်ပါရှင့်မှာအခြေခံပစ္စည်းတွေရှိထားပြီးတဲ့နောက်ပိုင်းမှာအယောင်နေထပ်ထွက်ရတာတကယ်ကိုပြောဖို့ကောင်းပါတယ်အစိမ်းရောင်ဒါမှမဟုတ်ပန်းရောင်ရှိတဲ့အပေါ်ဆွဲတာဒါမှမဟုတ်ဘလို့ဝယ်စားမျိုးမစိုးအပေါ်ကနေထပ်ဝက်သွားလို့ရမယ်တခုခုပေါ့ဒါမှမဟုတ်လေကားကိုအင်းကြီးရဲ့အသွင်ပြင်ကိုပြောင်းလဲသွားစေနိုင်မယ်ကြောင်ကြောင်ကြကြခပတ်တခုခုဖြစ်ပြီးအည်သွေးကောင်းတဲ့တည်ရည်ပစ္စည်းတွေကရှင်နေမိသားပစ္စည်းတွေတဲ့ကိုခီးတစ်ထောင်အနေနဲ့ထပ်တိုးစေတဲ့အရာတွေပါပဲရှင်ရဲ့ပုံရိပ်ကိုလည်းအယောင်တင်ပေးစီလို့ဖြစ်စေတာပေါ့ဂျူလီယာကကျမရဲ့အဝတ်ပြူကိုစပြီးရှင်းပေးတော့ငါကျမဆုတာသမ ्या ဟန်ဘက်အိတ်တွေအလုံးကိုရှင်းပြပြီးအကောင်းစားတည်ရည်အိတ်တလုံးနဲ့အစားထိုးပေးလိုက်တာပဲကျမကချွေတာနေပေမဲ့သူကကျမကိုတင်ပေးတယ်အရင်အတွက်ထက်အည်သွေးကပိုအေးကြီးတယ်ဆိုတာကိုပေါ့ဒီလိုနဲ့အည်အသွေးကောင်းတဲ့အရာဝတ္ထုတွေကိုကြိုက်တက်လာပြီးအဲ့ဒါတွေဝယ်လို့လည်းအပြစ်ရှိတယ်လို့မခံစားရတော့တဲ့စိတ်ဝင်သွားပါတော့တယ်ဒီနည်းလမ်းအဖြစ်ကျမတို့ဟာတစ်ချိန်တည်းမှာဖက်ရှင်လဲကြစီမှာဖြစ်တယ်လို့ချွေတာပြီးသားလဲဖြစ်သွားစီပါတယ်ဆိုလိုတာကတချို့အရာတွေကိုကြီးဖြစ်သုံးပြီးအစ်တအစ်တွေကိုဝယ်မသုံးပြတော့ဘူးပေါ့ဒီဇလန်လေးရဲ့ဆိုလိုရင်းကတော့အဝတ်အစားကောင်းကောင်းဝတ်တဖို့ကိုတိုင်းကစတိုင်ကြနေဖို့မလိုပါဘူးဖက်ရှင်အမြင်ရှိတဲ့တငယ်ချင်းတယောက်သားလိုတာပါတခါတလေကျမလိုပဲဆန်ဖြူအမျိုးသမီးတွေနဲ့တွေ့ရတတ်ပါတယ်သူတို့ကပြောတတ်တယ်ကျမရှင်းဝတ်စုံလေးသဘောကျလိုက်တာအဲ့ဒီအခါကျမကလည်းပြန်ပြောတတ်တယ်ရှင်းလဲဝတ်လို့ရတာပဲဟာသူတို့ကမဝတ်နိုင်ပါဘူးလို့ပြန်ဖြေလေးရှိတယ်အမျိုးသမီးတော်တော်များများဟာသူတို့အနေနဲ့မဝတ်နိုင်ဘူးလို့ထင်တတ်ကြပါတယ်ကျမအရွယ်အမျိုးသမီးတွေအရွယ်ဆုံးအမျိုးသမီးတွေကစံတောင်မစံကြည့်ကြပါဘူးသူတို့ရဲ့စိတ်ကိုကျမနားလဲပါတယ်ဘာလို့ဆိုကျမကိုယ်တိုင်လည်းဒီအတိုင်းဖြစ်ခဲ့ဘူးတာ ው ဂျူလီယာကဒါဝိဒ်ကြည်စံလို့ပြောရင်ကျမကဟင်းအင်းမွေ့ချင်ပါဘူးလို့ဖြေမယ်ကျမကအတင်းညှို့မှုစူးစားလဲသူကအရှုံးမပေးတတ်ပါဘူးကျမရဲ့မွေးနေ့ပါတီပွဲကြီးတိုင်းမှာခဝင်းကတိတ်ကြက်နေတယ်လို့အယံကိုထင်ပေါ်လွန်းနေတယ်လို့ပြောရင်သူကကျမကိုအေးမလုပ်တော့ပါဘူးသူအဲ့ဒီလိုကုလုပ်ပေးတာကျမအလွန်တရာမှကျေးဇူးတင်ရပါတယ်ဘာလို့ဆိုဓာတ်ပုံတွေထဲမှာကျမကတအားကိုစတိုင်ကြလှပနေတာ ው အဲ့ဒါကြောင့်အခုဆိုသူတခုခုတိုက်တော့ရင်ကျမမငင်းတော့ပါဘူးအเจ้าကစံဝတ်ကြည့်မိလိုက်ရင်ကြိုက်ချင်ကြိုက်သွားနိုင်တယ်ဆိုတာကိုသိလိုက်ရပြီမို့လို့ပါပဲတကယ်လို့မစမ်းကြည့်ရင်ရောဘာဖြစ်မလဲတဲ့ဒါအဝတ်အစားတွေပါပဲသိပြန်ထိတ်လန့်စေမယ့်အရာမျိုးမှမဟုတ်တာကို့ကိုကြောက်လန့်စေမယ့်အရာကိုတစ်ခေါက်လောက်စမ်းကြည့်လိုက်မယ်အစင်မပြေရင်နောက်တစ်ခေါက်ထောက်ဝက်စရာမှမလိုတော့ပဲလေဘလို့အရာကမှထာဝရမတည်မြဲဘူးမဟုတ်လားအရင်ကကျမအဲ့ဒီလောက်အထိအယောင်ကြောင်ကြောင်ကြကြတွေမကြိုက်ပင်မယ်အခုတော့ကြိုက်တက်လာပါပြီဖက်ရှင်ရေးရအဒီတာအာဘော်တွေနဲ့အစံရိုက်ချက်တွေမှာပါဝင်ရတော့ရှိုက်ချက်တွေကတိတ်လန့်ပြီးကျမကိုလည်းအယောင်ထင်းထင်းတွေဒါမှမဟုတ်မထင်မှတ်ထားတဲ့နီလန်းတွေနဲ့ဆင်းရင်ချင်းခံရတော့တာကိုခုတော့ဖြစ်ကျမကလည်းဖက်ရှင်ဘက်ကိုပိုးစိတ်ဝင်စားပြီးပိုးစွန့်စားရဲလာပါပြီကျမရဲ့ပုံစံကိုလည်းဖက်ရှင်အဖွဲလက်ထဲရဲရဲကြီးဝါကွက်အလိုက်ရဲတဲ့တတိရှိလာပါပြီပွဲတစ်ခုခုရှိလို့တက်ရတော့မယ်ဆိုတဲ့အကြိမ်တော်တော်များများအပြင်းမထွက်ခင်မှန်ကြည့်ရင်အမြဲတွေးမိတတ်တာကငါစတိုင်လစ်တွေဘာတွေများတွေးနေတယ်လဲမသိဘူးဒီပုံကြီးသဘောမကျပါဘူးလို့ပေါ့ဒါပေမဲ့ဓာတ်ပုံဆရာတွေတငယ်ချင်းတွေနဲ့လူစိမ့်တွေစီကတုံ့ပြန်တဲ့တွေကိုပြန်ကြရတော့ဝမ်းမြောက်မိပါတယ်။အသက်80ကျော်အရွယ်တယောက်နဲ့လာလာမှမတူတဲ့ဖက်ရှင်အမြင်ရှိတဲ့ဆိုပြီးတော့လေဘလို့ရာတွေကကျမကိုအတားအဆီးဖြစ်စေခဲ့တာလေ။ချီးကျူးမှုတစ်ခုရလိုက်တာကြောင့်ကိုယ်စိတ်ထဲမှာကျေနပ်သွားမယ်။ခေါင်းမော်ရင်ကော့ပြီးခြောက်ရဲသွားမယ်။အပြုံးကပိုအသက်ဝင်လာမယ်။ပြီးတော့ကိုယ့်ရဲ့ဖက်ရှင်စတိုင်အစ်တနဲ့ပတ်သက်လို့ပိုပြီးတတောင်းတတာရှိလာလိမ့်မယ်။တစ်ခါလောက်ဖြစ်ဖြစ်စမ်းကြည့်လိုက်စမ်းပါ။အခန်းလေကျမကမိတ်ကပ်တွေကိုချစ်တယ်လို့မိတ်ကပ်တွေကလည်းကျမကိုချစ်တယ်မိတ်ကပ်တွေကရုပ်သွင်တဲ့စိတ်ခံစားချက်ကိုပြောင်းလဲပေးနိုင်တယ်ဆွမ်းမဆရာကောင်းတဲ့လူတစ်ယောက်ဖြစ်ဖို့ဆိုတာနဲ့ပဲကိုယ့်ရဲ့ပြင်ပပုံစံကပြင်းစရာကြီးဖြစ်နေရမယ်လို့မဆိုလိုပါဘူးက
ျမကမိတ်ကပ်တွေကိုချစ်တယ်ဘာလို့ဆိုအဲ့ဒါကကျမရဲ့ကင်းဝတ်စပြောင်လို့မျက်နှာပြင်ကိုယူပြီးပကြီးကတစ်ချက်လိုချိန်မုံပြလိုက်တော့တာကိုကျမမျက်နှာပေါ်မှာနီလောင်ထားတဲ့အကွက်တွေရှိတယ်ညလုံးအောင်မှာအနက်ရောင်အကွင်းတွေရှိတယ်ပြီးတော့ပရေတွန်းနာတွေလည်းရှိတယ်အောက်ခံမိတ်ကပ်သားကောင်းကောင်းနဲ့ကွန်စီလာတွေကကျမရဲ့အသားရောင်ကိုညှီသွားစေတယ်ကျမရဲ့မျက်ခုံးနဲ့မျက်တောင်ကလည်းပါသလိုနှက်ခမ်းကလည်းခပ်ပါပါရဲ့မျက်ခုံးမွေးဆွဲရံကကျမမျက်နှာကိုကြည့်ကောင်းအောင်ပုံစံချပေးတယ်မျက်လုံးပုံသွင်းတဲ့မိတ်ကပ်ကကျမမျက်လုံးတွေကိုပိုကျဲသွားအောင်ဖွင့်ပေးပြီးမျက်လုံးအိမ်ပိုကျဲသေးအောင်ထင်ရစေရယ်မတ်စကာရာလို့ခေါ်တဲ့မျက်တောင်ကော်စီကတော့ပိုပြီးပန်ပိုးပြီးနိုင်တာပေါ့မျက်တောင်လူတွေကကျမကိုအလန်းစားခန်းစားချက်ကိုရစေတယ်လို့ကော်စောနီဝါ၆ဖို့အစဉ်သင်းဖြစ်စေတယ်နှကန်းလိုက်တာကကျမနှကန်းရဲ့အပြင်းသားတွေကိုအနားသက်ပေးပြီးနှကန်းတွေကိုကြည့်သွားအောင်လုပ်ပေးပြီးလက်ကလာနှကန်းနေအပြောင်သားကတော့နှကန်းတွေကိုဖူးဖူးလေးဖြစ်အောင်လုပ်ပေးတယ်လေမိတ်ကပ်ကကျမရဲ့အရေးတွန်းတာတွေကိုရောကြစေတယ်လို့မျက်လုံးတွေကိုကြီးသွားစေတယ်နောက်ပြီးလေပင်းကရေချောင်းတွေကိုဖြောက်ပေးတယ်အဲဒါကြောင့်ကျမမိတ်ကပ်လေးနေအိုင်ရှေရိုနဲ့နှကန်းနေအယောင်တွေပေါ်လိုက်ပြီးပြင်မုံစင်မုံတိုင်းကမတူညီတတ်ပါဘူးလက်တွေစမ်းကြည့်ရတာပျော်ဖို့ကောင်းပါတယ်လိမ့်ပြီးသွားတဲ့ရလက်ကိုမြင်တွေ့ရတာကလည်းတကယ်မိုက်ပါတယ်ကျမဆယ်ကျော်သက်အရွယ်ကလေးကမိတ်ကပ်ဆလိုက်နေတာပါခုထိကော်သောနေပေါ်လျှောက်ဖို့ရှူလျှောက်ဖို့ပြင်ရစင်ရတော့ဒါပေမဲ့နေ့စဉ်တိုင်းကတော့အဲ့ဒီလိုဝတ်စားနေတာမျိုးမဟုတ်ပါဘူးအိမ်မှာရှိနေတဲ့အချိန်အများစုမှာတော့ကျမကမိတ်ကပ်မပါဘူးညနေပြောင်တန်းတန်းရှင်းရှင်းနဲ့လက်ပံလေးလောက်လိမ့်ထားတာပါပဲကျမရဲ့ခွေးနဲ့လှုပ်ရှုပ်နေခြင်းမျိုးတွေနေကင်းပိုင်းကွန်ပျူတာနဲ့အလုပ်လုပ်နေခြင်းတွေညီလေးတွေကိုကြောင်းသားကြိုတဲ့အချိန်တွေမှာဆိုမိတ်ကပ်မလိမ့်ပါဘူးနည်းလေသာစားဝတ်တက်ရမယ်တငယ်ချင်းတွေနဲ့တွေ့ဖို့ချိန်ထားတာမျိုးအစီအဝေးတက်ရတာမျိုးတွေမှာပဲမိတ်ကပ်လိမ့်ပါတယ်ကျမရဲ့မိတ်ကပ်လိမ့်ကြီးကတော့အမြဲတမ်းမျက်နှာကိုတန်ရှင်းလုပ်ပြီးရေးတတ်ပြီးအောင်လုပ်တာကနေစတင်ပါတယ်စကင်ခဲနီးကလည်းရိုးရှင်းပါတယ်အိမ်မှာမျက်နှာသစ်ဆက်ပြားသုံးတယ်ခီးသွားရင်ရေနဲ့ဆက်ပြားနဲ့ပဲအိုင်းခရင်လိမ့်ပြီးနေပူတဲ့နေ့တွေဆို SPF 50အနည်းဆုံးပါဝင်နေမိုင်းချာရိုက်စာလိမ့်နေညနေခင်းတနေ့တာလိမ့်ထားတဲ့မိတ်ကပ်တွေကိုဖျက်ပြဖို့ညနာတေးချာတက်တယ်ပြီးရင်အိုင်းခရင်နဲ့နိုင်ခရင်လိမ့်ထားလိုက်တာပဲဒီနေရာမှာကျမအကြံပေးချင်တာကဆန်ခရင်အမြဲတမ်းလိမ့်ပါတကယ်လို့မိတ်ကပ်မလိမ့်ချင်ဘူးဆိုရင်လည်းရပါတယ်နေရောင်ကခရင်ဆန်ခရင်ကိုမလိမ့်ဘူးဆိုရင်တော့ကိုဒုက္ခကိုရှာတိုင်းလို့သာမှတ်ပါလိအရေးပြားနဲ့ပတ်သက်ပြီးပူပန်တော့ကရောက်နေကြတဲ့အမျိုးသမီးတွေမရည်မတွက်နိုင်အောင်တွေးခဲ့ဘူးပြီလို့ကျမရှင်းဖို့ကိုပြောပြလိုက်ပါစီဒါပေမဲ့လူတော်တော်များများကဘာအကာအကွယ်မှမယူဘဲနေပူတဲ့ကိုတီတိုင်းထွက်နေကြတာပါပဲအဲ့ဒါကိုကျမကအရေးပြားဂရုမစိုက်ခြင်းလို့ခေါ်တယ်လူတစ်ယောက်အတွက်အကောင်းဆုံးဆုံးဖြတ်ချက်ကနေပူတဲ့ထွက်တဲ့အခါသူတို့ရဲ့အရေးပြားကိုကာကွယ်တာပါဥပမာအုတ်ထုတ်ဆောင်တာထီဆောင်တာဆန်ခရင်လိမ့်တာမျိုးပေါ့ကော်စောနီပွဲမျိုးမရှိခဲ့ရင်ကျမကိုဘာသာမိတ်ကပ်လိမ့်ပါတယ်တကယ်လို့ကော်စောနီပွဲတက်ဖို့ရှိတဲ့အချိန်ကိုဘာသာလိမ့်ရမယ်ဆိုရင်ရှိစီပီဗီအမ်ဒါထွက်လာတဲ့ပုံမျိုးထွက်နေမှာပါ profession တွေကလိမ့်ပေးလိုက်တော့ပို့ပြီးအယောင်ထွက်သလိုပို့လဲကြည့်ကောင်းတာပေါ့တခါတလေအစိမ်းအောင်အိုင်ရှယ်တို့တခါတလေမျက်လုံးတောင်ဆုံးကလေးတွေမှာရွှေအောင်လေးတွေနဲ့80ကျော်အမျိုးသမီးတယောက်အတွက်ကတော့အတော်လေးကွဲပြားစေတာပေါ့ social media ပေါ်ကမှတ်ချက်တွေကလည်းအပြုသဘောဆန္ဒကြောင်းကျမတို့ကလည်းအကောင်းဆုံးဖြစ်အောင်ဆက်ပြီးစူးစမ်းရပါတယ်ရှင်းလင်းမိုက်တယ်လုံးဝအလန်းစားQOET Greatest of Thai ထာဝရအတွက်အကောင်းဆုံး OG Original Gangster စတဲ့မှတ်ချက်တွေပေါ့တကယ်အားရကြည်နဲ့ဆရာပါပဲကုဘာသာမိတ်ကပ်လင်းရရင်ကျမက7မိနစ်ပဲအချိန်ယူပါတယ်မိတ်ကပ်ဆရာမတွေလင်းပြတာခံယူရရင်တော့တနားရီလောက်ကြာပါတယ်ကျမကတနားရီလောက်အချိန်ယူပြီးလင်းခဲ့ရင်တောင်မှမှန်ကန်တဲ့ပုံစံထွက်ချင်မှထွက်ပါလိမ့်မယ်ဘာလို့ဆိုကျမမှအဲ့ဒီလောက်အရေးချင်းမရှိဘူးလေအဲ့ဒီလူတွေကတကယ်တော်တဲ့အမှုပညာရှင်တွေပါကျမကသိပ္ပံပညာရှင်လေးကျမမှအဲ့ဒီအမှုပညာရှင်တွေလုပ်တဲ့အရာမျိုးလုံးနိုင်တဲ့အရေးချင်းမျိုးရှိမနေဘူးဒါပေမဲ့အမှုပညာရှင်တွေမဟုတ်တဲ့လူတွေတောင်မှတချို့ရိုးရှင်းတဲ့အချက်ကလေးတွေကိုသိထားပြီးအသုံးချရရင်လည်းကောင်းကောင်းမွန်မွန်ကြည့်ရွှေရွှေဖြစ်အောင်ပြင်လို့ရပါတယ်ကျမသိတဲ့မိတ်ကပ်ဆရာမတယောက်ဆိုရှိသမျှပစ္စည်းတွေနဲ့အယောင်တွေကိုထည့်ထားတာခီးဆောင်အကြီးနဲ့တလုံးအပြည့်ရှိတယ်မိတ်ကပ်ပစ္စည်းနဲ့မိတ်ကပ်တွေကြီး52ပေါင်အလေးချိန်ရှိတယ်
အဲ့ဒီတက်တာကြီးကိုလေရင်စီတိုင်းတက်သွားလိမ့်ရှိတယ်။နောက်ပြီးအလေးချိန်ပို့လို့အမြဲတမ်းပတ်စံဆောင်ရပါမယ်။သူကလည်းအဲ့ဒီအလေးချိန်ပေါင်ဖို့ဆယ်ပေါင်စာလောက်လက်နက်ကိရိယာတွေကိုလိုအပ်နေတတ်တာမျိုးလေ။အဲ့ဒါကသူ့ရဲ့အလုပ်ကို။ကျမမှာပွဲတက်ဆရာရှိလို့ပြင်ဆင်ဝတ်စားဖို့အတွက်တငယ်ချင်းဂျူလီယာကိုအမှုပညာဒါရိုက်တာအဖြစ်ရထားတာကျမအတွက်သိကံကောင်းပါတယ်။အဲ့ဒီညနေခင်းအတွက်ဘသူ့ပွဲတက်ရမလဲဆိုတာပေါ်မူတည်ပြီးကျမတို့စဉ်းစားဆုံးဖြတ်ကြပါတယ်။လူကြားထဲမှာကျမထင်ပေါ်နေစေဖို့တေချာတွေးတော့ပြီးလှုံ့ဆော်ပေးပါရယ်ကျမဆွေငိုသူတို့ဘလို့ပြင်ပေးမှာပါလဲမိတ်ကပ်ကိုဘလို့လိမ့်ပေးမှာပါလဲကျမပုံစံကလန်းဆန်းတက်ကြွနေမလားလေးနဲ့တဲ့ဟန်ပေါက်စီတဲ့အင်ရှီရိုးဆိုးမလားအယောင်ရင်းရဲ့နှခမ်းနီဆိုးမလားစသဖြင့်ပေါ်သူကရွှေရောင်ခရမ်းရောင်အပြာရောင်တွေတောင်းဆိုတတ်ပါရယ်ဘယ်ကိုသွားမလဲဆိုတာကိုလည်းထည့်သွင်းစဉ်းစားရပါရယ်အကြောင်းကအထုပွဲအတွက်အထုတလဲဖန်တီးယူထားတဲ့ဇက်ကောင်တကောင်ဖြစ်နေစေဖို့လိုအပ်တယ်မဟုတ်လား။ရုပ်ရှင်အစံပြပွဲလား။စာအုပ်မိတ်ဆက်ပွဲလား။ပရာဟိတရံမုံငွေပွဲလား။ပြီးရင်သူတို့အလုပ်သူတို့လုပ်ကြပြီးအထုဝတ်စုံတွေဝတ်ပြီးတက်ရတဲ့ပါတီတွေလိုပေါ့။အသက်69နှစ်အရွယ်မှာမျက်နှာဖုံးရှင်အဖြစ်ရွေးချယ်ခံရတော့ကျမအတွက်အတော်လေးထူးဆန်းအံ့ဖွယ်ဖြစ်ခဲ့ရပါတယ်။အရင်ကလည်းကျမကမိတ်ကပ်ကမ်ပိန်းတွေလုပ်ခဲ့ပူပါတယ်။ဒါပေမဲ့ကျမကိုအဓိကပေးနိုင်မော်တဲ့အဖြစ်ထားပြီးရိုက်တာမျိုးတော့မကြုံမှုသေးပါဘူး။ကျမအရန်ကိုစိတ်လှုပ်ရှားရပါတယ်။အခုတော့အမေရိကန်နိုင်ငံမှာမိတ်ကပ်ဆိုတာအသက်အရွယ်အဆုံးအတွက်အဆင်ပြေတယ်လို့မြင်လာကြပါပြီ။ကျမဘယ်တော့မှအသက်ပုံငယ်တယ်လို့ထင်ရအောင်ပြင်ပဖို့တောင်းဆိုခဲ့ဘူးတာမရှိခဲ့သလို။ရှောင်နေတဲ့အသက်အရွယ်ကိုကွဲဟောဖို့လိုနေတယ်ဆိုတဲ့ခံစားချက်မျိုးလည်းမရှိခဲ့ပါဘူး။အသက်82နှစ်အရွယ်ရောက်လာရတာကျမပြောပါတယ်။ကျမတို့ဒီလိုပုံစံရှိနေတယ်ဆိုတဲ့အကြောင်းလူတွေကိုအသိပေးရတာလဲကျင့်တတ်ပါတယ်။အမျိုးသမီးတယောက်အနေနဲ့မိတ်ကပ်ကကျမတို့ရဲ့ရုပ်တင်ကိုပုံမလှပါစေပါတယ်။အဲ့ဒါရဲ့အကျိုးကိုလက်တွေ့အသုံးချလိုက်ကြပါစို့နော်။ဆောက်ကလေးကိုဒီမှာပဲခေတ္တရန်နာခွင့်ပြုပါချင်း။နားဆင်အားပေးခဲ့ကြသူအားလုံးကိုအထူးပင်ကျေးဇူးတင်ရှိပါတယ်ရှင်။ကျမအားပေးကင်းကြပါစေ။